မ္မတရဏဂုံနဲ့ဆက်လင်းရေးအမေပေးတဲ့ကောင်ဝိဇင်းတို့အားလုံးကိုစီကိုစီအမေပေးထားခဲ့ကြတဲ့ကောင်တစ်လုံးစီရရှိထားကြပါတယ်ဒီကောင်ကိုတန်ဖိုးရှိရှိစင်တန်ဖို့မိမိအတွက်မိမိမိသားစုအတွက်မိမိဘဝကျင်အတွက်မိမိမိသင်းနေထိုင်ရာနိုင်ငံကြီးအတွက်မိမိကဘာကြီးအတွက်ဘလို့တန်ဖိုးရှိအောင်နေမလဲဒါဟာအင်မတန်မှအရေးကြီးပါတယ်ဒါကြောင့်မိပေးတဲ့ကောင်းကိုဦးဇင်းတို့ကတန်ဖိုးရှိရှိကိုယ်ပိုင်ကောင်းဖြစ်အောင်စဉ်းစားနိုင်မှုတွေးခေါ်နိုင်မှုဒီလိုသွားနိုင်မှာလေယင်မိမိတို့ရဲ့ပတ်ဝန်းကျင်မိဒီယာနိုင်ငံကြီးရဲ့ကိုကောင်းတဲ့နိုင်ငံဖြစ်လာမှာသိကြပါတယ်။ဒါကြောင့်အလုံးကနေပြီးတော့စနစ်တကျလေးလေးနက်နက်စဉ်းစားအပြေရှာကြဖို့အရေးကြီးပါတယ်။ဒါကြောင့်ဆရာတော်ကြီးကပမှန်ထက်ထက်ပြောတယ်။နော်တရဏဂုံ၃ပါးမှရှိဆိုရင်တော့ဓမ္မတရဏဂုံဟာတကယ်မိမ့်မယ်နော်ဓမ္မတရဏဂုံဖြစ်ဆိုတာဘုရားဟောပုံညွန်ပြပေးထားခဲ့တဲ့တရားဓမ္မတွေကိုလက်တွေ့ကျင့်သုံးခြင်းပဲဓမ္မတရဏဂုံဖြစ်ဆိုတာဒါကိုအမှန်ထက်ထက်ပြောပါတယ်။ဒါကြောင့်ဦးဇင်းတို့ကလက်တွေ့ကျင့်သုံးနိုင်ကြဖို့အင်မတန်မှအရေးကြီးပါတယ်။ဘလို့ကျင့်သုံးကြမလဲ။ဒါကိုလည်းပဲဦးဇင်းတို့ကအပြေရှာကြရအောင်။ဒါကြောင့်မြတ်စွာဘုရားကကာလမတုတ်တံမာဟိဆိုလို့ရှိရင်နော်လက်တွေ့အပြေရှာနိုင်ဖို့ကိုယ်ပိုင်ကောင်းတွေအဖြစ်ရှင်းတန်နိုင်ဖို့အဖမှန်ထက်ထက်ဆုံးမပေးထားတာပါနော်အတ္တနာဝဇာနိယထကိုယ်ပိုင်ဉာဏ်ဖြင့်သိတော့အခါဒါကိုအဖမှန်ထက်ထက်အနေနဲ့ဆုံးမရဟန်းဆရာတော်ကြီးကအမြဲတမ်းပြောတယ်ကောင်းဖို့ကောင်းစဉ်မဖြစ်ကြဖို့အရေးကြီးတယ်နော်ဆရာတော်ကြီးကနေပြီးတော့အမြဲပြောတို့နိုင်ငံကကောင်းဖို့ကောင်းစဉ်ထားတဲ့အတွက်ကြောင့်ပြဿနာတွေတက်ကြတာလူများနိုင်ငံတွေရေးဆိုတာကိုယ်ပိုင်ကောင်းနေအဖြစ်နဲ့ရှင်းတန်းအောင်နော်ကဘာမာရေးဆိုရင်လေသွားနေကြတဲ့ပညာရေးတွေကိုကြည့်တယ်ရေးဆိုရင်စာတွေကိုဖတ်နော်လေ့လာတွေးဖို့စူးစမ်းကိုယ်ပိုင်အသိဉာဏ်နဲ့ပေါင်းစပ်ပြီးတော့ယနေ့သွားနေကြတို့တော်လေးပဲဦးဇင်းတို့ကနိုင်ငံရေးအမောင်ကျသွားတဲ့အောက်မှာနော်ဆေးအနာရှင်တွေကကိုယ်ပိုင်ကောင်းနေရှင်းတန်းမှာအကြောက်ဆုံးပါကိုယ်ပိုင်ကောင်းနေရှင်းတန်းသွားပြီဟေ့ဆိုရင်ဒီလိုဆေးအနာရှင်စနစ်ဟာငါတို့ပြည်သူပြည်သားတွေကိုတလိမ့်ဆန်ကျအောက်တန်းကျစွာထားစီတဲ့စနစ်ပဲလို့သိပြီးတော့ကိုယ်ပိုင်ကောင်းရှင်သန်သွားတဲ့သူမှန်တယ်များတိုင်းပြည်လုံးကရှင်သန်သွားရင်တိုင်းပြည်လုံးကတော်လန့်ရမှာကိုယ်ပိုင်ကောင်းရှင်သန်သွားတဲ့သူတွေကစစ်အာဏာရှင်ရဲ့အထုံးချခံကောင်းမှုဖြစ်တော့ကိုယ်ကောင်းပုံမှာတခြားလူတွေလာပြီးတော့ဆင့်ထားတဲ့ကောင်းပုံစံမျိုးလုံးဝလက်မခံတော့ယနေ့တော့ဦးဇင်းတို့နိုင်ငံမှာအတွက်ကြည်လေနော်ဆရာနာရှင်နေဝင်းကနေစပြီးတော့ကောင်းမောကောင်းစင်းလိုက်အကုန်လုံးနော်တန်ရှိတို့ဒိန်စိန်တို့ခင်ညွန့်တို့ယနေ့မြောင်းလိုင်းတို့စိုးဝင်းတို့အကုန်လုံးကြည်ကြည်အစင်အစင်တကယ်တော့ကိုယ်ပိုင်ကောင်းနေရှင်တန်နေကြတယ်ရေးဆိုရင်စစ်တပ်ရဲ့အလုပ်ဒီတိုင်းသူပြည်သားများရဲ့အသက်အိုးအိမ်စီးတင်ကိုကာကွယ်စောင့်ရှောက်ရတဲ့အလုပ်ဒီတိုင်းသူပြည်သားများရဲ့အတအိုးအင်စည်းစိမ်ကိုကာကွယ်စောင့်ရှောက်ရတဲ့အလုပ်ကိုမလုပ်ဘဲနဲ့တိုင်းသူပြည်သားများရဲ့အတအိုးအင်စည်းစိမ်ကိုဖျက်ဆီးရတဲ့အလုပ်ကိုလုပ်နေရပြီဟဲ့ဆိုတဲ့ကောဒီအမိန်ပေးစေခိုင်းမှုဟာလုံးဝမလိုက်နာတင်နဲ့ညှဉ်းဆန်ရမယ်တော်လှန်ပြစ်ရမယ်ဖီဆန်ရမယ်မတရားတဲ့အမိန်အာဏာပဲဖြစ်ပါတယ်ယနေ့ဟုတ်ပြီဒါမင်းတို့ဆိုလို့ရှိရင်ဘာဖြစ်လို့ဒီလူတွေခိုင်းတာကိုအစဉ်ဆက်လုပ်နေကြတယ်လဲလို့ဦးဇင်းတို့ပြန်ပြီးတော့ကြည့်ကြည့်မယ်ဟဲ့ဆိုရင်ဆရာနာရှင်အစဉ်ဆက်ကကိုယ်ပိုင်ကောင်းတွေကိုဖြောက်ပြစ်လိုက်လို့ပါဖြက်စီးပြစ်လိုက်လို့ပါနော်ဒါဟာအင်မတန်မှအရေးကြီးပါဒါကြောင့်မလို့ကိုယ်ပိုင်ကောင်းကနော်မပြောင်းဆုံးမှုအရေးကြီးတယ်အဲ့တော့ဆရာနာရှင်ကတော့သိတယ်လीအဲ့တော့ဘာလုပ်တယ်လဲသူကပညာရေးတွေကိုဖြည့်ဆည်းပလိုက်တယ်ပညာရေးကိုဒါရေးဒါမှတ်ဒါကျက်နော်ဆရာအောင်သင်းတို့ပြောတယ်လို့ဟေ့ဆိုရင် education ပေါ့နော် education မဟုတ်ဘူးတဲ့ကျက်ကျက်ပြီးတော့ဖြည့်တဲ့အတွက်ကြောင့် education ဖြစ်နေတာ
ဟုတ်တယ်မစဉ်းစားကြတော့ကိုယ်ပိုင်ကောင်းတွေပျောက်သွားကြအဲ့ဒါကြောင့်မလို့ဒီခုနကပြောခဲ့တဲ့မတရားတဲ့အမိတ်အာဏာဟိဆိုတာနော်ဒီများနိုင်ငံတွေကိုတူရကီတို့လည်းကြည့်လေမတရားတဲ့အမိတ်အာဏာဖြစ်တဲ့ခါကျတော့ဘာလို့လဲသူတို့တက်ချက်ကြီးကအမိတ်အာဏာပြေဆံပြီးအမိန်ပေးတဲ့ကောင်ကိုတော်လှန်လိုက်တာဤသူတွေမနစ်နာဘူးပေါ့ယနေ့တော်ဦးဇင်းတို့ရဲ့အတိုင်းပြည်မှာဘိုလ်ချုပ်တွေဘိုလ်ချုပ်တွေကကိုယ်ပိုင်ကောင်းနေရှင်သန်ကြတဲ့ဟိဆိုရင်ဒီတဏ္ဍပြောင်းဝတွေကပြည်သူပဲလှည့်เสียအကြောင်းဘာမှမရှိဘူးနော်ဒါသူတို့ရဲ့အလုပ်ကပြည်သူရဲ့အသက်အိုးအိမ်စီးတွေကိုကာကွယ်စောင့်ရှောက်ရအောင်အခုကာကွယ်စောင့်ရှောက်ခြင်းမလုပ်ဘဲနဲ့တက်ချင်းဖြတ်ချင်းကိုလုပ်နေပြီဟိဆိုတဲ့ကောကဒါဟာကိုယ်ပိုင်ကောင်းပျောက်သွားတာကိုယ်ပိုင်ကောင်းဘာလို့ပျောက်တယ်လဲဆိုရင်ခုနပြောခဲ့တဲ့အာဏာရှင်ကနော်ပညာရေးကိုဖျက်ဆီးပလိုက်ပြီးရင်အကျင့်စာရိတ္တတွေဖျက်ဆီးပလိုက်နော်မင်းတို့ဖိုးစားကြဒီတော့မှသူကခိုင်းလို့ရမှာဖြစ်တဲ့အတွက်ကြောင့်ခိုးနီးပေါင်းစုံကိုလမ်းဖွင့်ပေးလိုက်လူကိုယ်တိုင်လေးခိုးတာနေဝင်းကနေစကြည့်ခိုးတာပေါ့ယနေ့အေးနေဝင်းတို့ဒီဘာအလုံးမှမလုပ်ရတော့နော်ဒါရီဘ누구အားတွေလဲတိုင်းပြည်ရဲ့တယံဇာတ်တွေမှန်နေများခိုးထားတာပဲတန်းရွှေကြည့်သူအခုမြေဖိုးလောက်လမ်းဖိုးလာပြည့်တို့နော်အဲ့ဒီကောင်နေရှိသေးအောင်လို့ဘာအလုံးမှမလုပ်ဘဲနဲ့ကိုအကုန်လုံးချမ်းသာနေကြဒါတွေကဘာလဲဆိုတိုက်ပြီးကခိုးထားတဲ့ဥစ္စာတွေအကုန်လုံးစစ်ဖို့ရုပ်တွေအကုန်လုံးလိုက်ကြည့်အိမ်ဒီမှာနော်အများကြီးပိုင်ရအကုန်လုံးသူတို့ကြတော့မီလီယံနာတွေဘီလီယံနာတွေအကုန်လုံးဖြစ်နေမြန်မာပြည်ရဲ့စီးပွားရေးမှန်သမျှဥပိုင်နော်အကုန်လုံးကောင်းစီတက်ပြီးသူတို့ကြီးပဲအကုန်လုံးယူပလိုက်အဲ့တော့အချင်းစာရိတ္တတွေဖြက်စည်းပလိုက်တဲ့အခါကျတော့ခေါင်းကပြောတယ်မတရားယူထားတဲ့ခိုးယူထားတာတွေကိုမစွန့်လို့ခြင်းတော့အဲ့တော့ဘာဖြစ်တယ်လဲခုနပြောတဲ့မှန်မှန်ကန်ကန်ကိုယ်တိုင်စဉ်းစားနိုင်တဲ့ခေါင်းမရှိတော့အဲသူကလည်းအကျင့်ပြတယ်ငါကလည်းအကျင့်ပြတယ်ငါမလိုက်နိုင်ရင်တော့ငါခိုးထားတာတွေဆုံးရှုံးတော့မှာပဲနော်အဲ့တော့သူကတိုင်းပြည်ကိုကြည်ရင်းဆိုတာမလားတော့ကိုချင်းတိတ်ခါရေးဆိုတာတွေတန်ဖိုးထားရင်မရှိတော့အကုန်လုံးပျောက်ဆုံးသွားတာ။ဒါကြောင့်မလို့ယနေ့စစ်ဘုံကျုပ်တွေအဝင်ဝိုင်းအကုန်လုံးကြည့်ကိုချင်းတိတ်ခါတွေပြက်ကုန်ကြ။အဲ့တော့ဝင်တန်းနေရေးဆိုရင်လည်းအကုန်လုံးကြည့်အကုန်လုံးကိုတခါတည်းကိုချင်းတိတ်ခါတွေပျက်စီးကုန်ကြ။ဒါဗုဒ္ဓရဲ့လမ်းစဉ်တွေနဲ့ကြည့်တယ်ရေးဆိုရင်မိစ္ဆာစီဝါတွေပဲလीနော်။အင်ပတဆက်ရှုပ်ယွန်ရှာဝဲကောင်းတဲ့ဥစ္စာလုံးဝလက်ခံထိုက်တဲ့အရာတွေမဟုတ်ဘူး။ဒါရီယာအင်မတန်မှကြောက်စရာကောင်းပါတယ်။ဒါကြောင့်မလို့ပြောကျင်တာအရာကဘာလဲဟိဆိုတော့မိမိတို့ဟာနော်စနစ်တကျမိမိတို့တည်တည်ချာချာစဉ်းစားကြဖို့လိုပါတယ်။အပြေရှားကြဖို့လိုပါတယ်နော်။အဲ့တော့ဒီလိုမျိုးကိုယ်ပိုင်ကောင်းပျောက်ဆုံးပြီးတော့အကျင့်စာရိတ္တတွေပျက်စီးနေတဲ့ဒီအဝင်းဝိုင်းကြီးဟာဒီလူတွေရဲ့နော်တကယ်အာကိုထိုက်တာဖြစ်ရမှာမြေဤသူတွေရဲ့ရန်သူစစ်စစ်တွေဖြစ်လာကြတာအဲ့တော့ဆရာနာရှင်ကဘာလုပ်တယ်လဲနော်သူ့ရဲ့အဝင်းအဝိုင်းကိုသူကဘာလုပ်လဲသူကတီထောင်တာပဲနော်ခုနပြောခဲ့တဲ့စစ်ဘုံရုပ်အဝင်းဝိုင်းတွေကိုအကုန်အကျင့်ဖြတ်ပစ်တယ်နော်ကိုယ်ပိုင်ကောင်းတွေပျက်စီးအောင်ပျောက်ဆုံးအောင်လုပ်ပစ်တယ်ဟောပြီးတော့ဝန်ထမ်းတွေနော်ခိုးစားကြအကုန်လုံးဒါတွေသူတို့လုပ်ပြကြတာဒါကြောင့်မလို့ပြီးခဲ့တဲ့ငါးနှစ်ခေါင်းဆန်းစုကြည်တို့ NLD လက်ထက်မှာနော်တာဝန်ယူမှုတာဝန်ခံမှုတွေနဲ့ရှိလာလက်စားတဲ့သူတွေဆိုရင်ခုနပြောခဲ့တဲ့နော် NLD ကတနင်္လာနေ့တိုင်းဝင်ကြီးချုပ်ထောင်ချပြစ်တာအာဏာရှင်တွေကာလတစ်လျှောက်လုံးကနော်ခိုးကျင်နိုင်ခိုးနေခဲ့ကြတာပဲ NLD လက်ထက်မှာပြန်လည်ပြီးတော့ဆန်းစစ်ကြီးလိုက်တဲ့အခါမှာတွေ့ရှိတယ်နော်ဟိုဗိုလ်ချုပ်ကတော့ဟိုဝင်ကြီးကတော့တန်ပေါင်း9000ဟိုဝင်ကြီးကတန်ပေါင်း9000ဟိုက9000ဒါတော့အခုဆရာတွေတာပုံဘူးတကယ်တော့သူတို့ကဆက်အုပ်ချုပ်သွားရင်တိုင်းပြည်ရဲ့ဘဏ္ဍာဘယ်လောက်ခိုးလို့ခိုးမှန်းတော့မသိမှာမဟုတ်အဲ့တော့ပြောကျင်တာအရာကသူတို့ကအကျင့်ပြတ်မှုလုပ်ပြလိုက်ဒါပါလေဆိုရင်ဓမ္မတရဏဂုံပျက်စီးတာ
ဓမ္မတရဏဂုံလေးဆိုတာတရားကိုလက်တွေ့ကျင့်သုံးခြင်းလို့ပြောတာနော်အဲ့ဒီအကျင့်တွေပြတ်သွားခြင်းရဒါဓမ္မတရဏဂုံပြတ်တာဓမ္မတရဏဂုံပြတ်ရင်ခုနပြောတဲ့ဗုဒ္ဓတရဏဂုံလည်းပြတ်တာခုနပြောတဲ့သူဘာသူပြားကြီးတွေဘလောက်ပဲတည်ပြတည်ပြဗုဒ္ဓကအထင်ရှားပြောထားပြီးဒါလေတရားကိုမြင်မှတရားကိုသိမှတရားကိုတကယ်ကျင့်မှငါဘုရားကိုမြင်မယ်ငါဘုရားကိုပူဇော်ရရောက်တယ်လို့အထင်ရှားပြောထားပြီးတာဖြစ်တယ်။ဒါကြောင့်မလို့ဒါကိုစနစ်တကျသေဒီချာချာစဉ်းစားဖြေရှားကြည့်ဖို့အင်မတန်မှအရေးကြီးပါတယ်။ဒါကြောင့်ဓမ္မတရဏဂုံရဲ့ရင်းနေလို့ဆရာတော်ကြီးကနော်အပန်ပန်ထက်တဲ့ဒါကိုညီမျိုးစုံနဲ့လှည့်ပြီးတော့ရှင်းပြတယ်။နော်ဒါကြောင့်မလို့ဦးဇင်းတို့ပြောကျင်တာအရာကတယောက်ချင်းစီကနေပြီးတော့ဓမ္မတရဏဂုံတရားကျင့်ခြင်းကိုပြန်လုပ်ပါကိုချင်းတိတ်္ခါကိုတန်မှုထားပါနော်ဒီကိုချင်းတိတ်္ခါတွေပျက်စီးနေတဲ့စိမိတ်္ဆာအဝင်းဝိုင်းကိုဝိုင်းဝန်းဖယ်ရှားပါဒီဒုဒေကြီးနေတဲ့မြတ်ဓမ္မတရဏဂုံကြီးပြက်နေပါအယောင်ဆောင်မှုတွေလာမှာပဲဗုဒ္ဓတရဏဂုံလည်းပြက်မှာပဲရှိမှာကနပြောခဲ့ပြီးပြီဗုဒ္ဓကတရားကိုမကျင့်ရင်တရားကိုမသိရင်နော်ဓမ္မတရဏဂုံပျက်စီးနေရင်ငါဘုရားလည်းမင်းတို့မမြင်ဘူးပူဇော်ပါမရောက်ဘူးလို့ထင်ရှားပြောတဲ့အတွက်ကြောင့်ဓမ္မဗုဒ္ဓတရဏဂုံလည်းပြက်တာနော်ဓမ္မတရဏဂုံကဆရာတော်ကြီးကပြောခဲ့တယ်မိန်ကြီးဖြစ်တယ်ဆိုတဲ့အတွက်ကြောင့်ခေါင်းကပြောခဲ့တဲ့သံဃတရဏဂုံလည်းပြက်တာနော်အဲ့တော့ဘာလုပ်လာတယ်လဲသိကြတဲ့အတိုင်းပဲနော်ယန္တန်ဃာရေးဆိုရင်လေဒီကောင်တွေကဘာလုပ်လဲအကျင့်တွေဖြည့်ဆည်းပြတာပဲနော်လလဘတ်ဒီပေးတယ်ဝဲလမတ်ဒီပေါချုံကောင်းတွေပေးတယ်နော်အကုန်လုံးဘုံကြောင်းတွေမှာနှလုံးတိုင်းသုံးလုံးတိုင်းဘောလုံးတိုင်းနော်မကောင်းမှုတွေအကုန်လုံးဖွင့်ပြုပြီးခဲ့တဲ့ငါနေ့ငန္ဒလီမှာနှလုံးနိုင်နေသုံးလုံးနိုင်နေပေါ်လုံးနိုင်နေနော်ဖယ်ရှားရေးတွေတာရဏတန်ရှင်ရေးတွေလုံးကြတဲ့ခါကြတော့ခုနပြောခဲ့တဲ့ဘုန်းကြီးတွေကမကြက်ကြနော်ဆိုတော့ဘာလို့လဲရေးဆိုတော့အခွင့်ဒုက္ခဆေအနာရှင်ပေးထားတဲ့မတရားတဲ့အခွင့်ဒုက္ခမှာတာယာသွားကြပြီဟေ့ဆိုတဲ့ကောကဆေအနာရှင်ဖြည့်စည်တဲ့အကျင့်ပြည့်မှုတွေမှာပါဝင်သွားပြီဟေ့ဆိုတဲ့ကောကဝိဇ္ဇင်တို့ရဲ့တန်ခါအဝန်းဝန်းရံလေဘာလို့လာလဲပျက်စီးလာတာဒါကြောင့်မလို့တန်ဃာကိုဘုန်းကြီးကြွယ်တယ်ဖြစ်လာတာနော်အဲ့တော့တန်ဃာအစ်မန်ကြီးဆိုတာဒါတွေလောက်ရမှာမဟုတ်တာအခွင့်သူကလောက်ရမှာမဟုတ်ဓမ္မတွေထွန်းကားအောင်ကိုချင်းတိတ်ကားတွေထွန်းကားအောင်စံပြခြင်းရဥဇုပတိပန်တော်ကြီးဆိုတဲ့ဖြောင်းမချင်းကုံလေးနဲ့ပြည့်စုံရနော်အဲ့တော့ကိုကိုရင်ရစံပြမဖြစ်တော့ဘဲနဲ့စေအနာရှင်နဲ့ပေါင်းစေအနာရှင်ပေးတာကျွေးတာစားနော်စေအနာရှင်ခိုင်းတာလုပ်ပေးဆိုတော့အဲ့ဒီမှာဦးဇင်းတို့ကပျက်စီးခြင်းမလားပျက်စီးလာခြင်းဖြစ်ပါတယ်เนาะဒါကြောင့်မလို့ဥစဉ်နေနဲ့ပြောချင်တာရတော့အင်မတမအရေးကြီးပါတယ်เนาะတကယ်ဓမ္မတရဏဂုံနေဆက်လင်းရေးအမိပေးတဲ့ကောင်းကြီးဆိုတာဆရာတော်ကြီးကကိုယ်ပိုင်ကောင်းနေဖြစ်အောင်စဉ်းစားသိခြင်းနဲ့ကောင်းနေကိုတန်ဖိုးရှိသိခြင်းနဲ့တန်ဖိုးရှိတဲ့ကောင်းဖြစ်ဖို့ရေးဆိုရင်ဓမ္မတရဏဂုံကိုကျင့်သိက္ခာကိုတကယ်တန်ဖိုးထားပြီးတော့ကျင့်ရမှာဖြစ်ပါတယ်ဒါကြောင့်မလို့ဆရာတော်ကြီးပြောတဲ့ဓမ္မတရဏဂုံနဲ့ဆက်လင်းရေးအမိပေးတဲ့ကောင်တန်ဖိုးရှိတဲ့ကောင်ကိုပိုင်ကောင်ဖြစ်အောင်စဉ်းစားကြပါ